ကောင်းတဲ့တရာအချိုးခံရပြီးနောက်မြောက်ဒီကော့ဂရိတ်လမ်းပိုက်နဲ့မြို့ဝင်ထွက်တွေကိုစစ်တပ်ကပိတ်ဆို့စစ်ဆေးနေပါတယ်။ဂင်းပြည်နယ်မြောက်ဒီကော့ဂရိတ်အာရှလမ်းမမှာရှိတဲ့ကောင်းတဲ့တရာမိုင်းခွဲဖြက်စီးခံရပြီးနောက်ဒီဇင်ဘာ၁၈ရက်နေ့နေ့လယ်ကစတင်ပြီးမြောက်ဒီကော့ဂရိတ်လမ်းပိုက်နဲ့ကော့ဂရိတ်မြို့ဝင်ထွက်တွေကိုစစ်တပ်ကလက်ရှိချိန်မှာပိတ်ဆို့ရှာဖွေစစ်
ဖြစ်စည်းခံလိုက်ရတာပါ လုံးဝ ကြိုးကျသွားခဲ့ခြင်းဖြစ်ပြီး ကာလမကြီးပိုင်းကို ဖြတ်တန်းမရတော့ပါဘူး မနေ့က 9:00 ကျော်က မိုင်းခွဲတဲ့အခြေကြီးကြားလိုက်တယ် ညာ 9:00 လောက်မှာ လက်နက်ကြီးပစ်ခတ်တန်တွေပါကြားပါတယ် 10:00 လောက်မှာအတွဲလိုက်ပစ်တန်တွေကြားတယ် နှစ်ဖက်တိုက်ပွဲဖြစ်တဲ့သဘောပါ မနက်သွားကြည့်တော့ ကောင်းတဲ့တရားကြီးအလဲအကျိုးကြပြီးဖြတ်တမ်းမရအောင်ဖြတ်စည်းသွားပါပြီလို့ဒေသခံတွေကပြောပါတယ်အဲ့ဒီတရားပေါ်မှာကုန်စီကူတန်းရောင်းဝယ်မှုတွေလုပ်နေတဲ့ကုန်သည်တွေကလည်းဒီတရားကြီးဖြတ်စည်းသွားတဲ့အတွက်ပြဿနာကတော့ဒီဒေသမှာစားတော့ရိတ်ခါတွေကုန်စီတွေဈေးပိုတက်လာမှာပဲလို့ပြောပါတယ်တရားကြီးကျိုးကျသွားတဲ့အတွက်ခက်ခက်ခဲ ကုန်စီတွေကိုတည်ယူနေရပြီးတော့တည်ယူပို့ဆောင်ကစရိတ်တွေပို့ပြီးတော့ထောက်မှာပါတယ်ကွန်ဒရာကြိုးကြပြီးတော့ဒီဇင်ဘာ16ရက်နေ့နနက်၄နာရီခန့်ဒီအပြန်အလှန်ပြစ်ခတ်တန်တွေကြားပြီးဘယ်ဖွဲ့ကလုံဆောင်လဲဆိုတာမသိရပါဘူးမနက်၄နာရီထိလက်နက်တန်တွေကြားရတယ်ကော်ဂရိတ်မျိုးပေါ်၄ရက်ကွက်ကအင်ချုကိုလည်းလက်နက်ကြတန်တွေကြားရပါတယ်လူနေအိမ်တွေနှစ်ဖက်တိုက်ပွဲကြောင့်ပျက်စီးတယ်လို့ဒေသခ
ဒီကြောင့်စစ်ဆင်းနေပြီးကော့ကရိတ်မြို့တွင်မှာတော့စစ်ဘေးရှောင်သူ900ကျော်ထိရှိတယ်လို့ဒေသခံတွေကပြောပါတယ်။